Hey, Nana, ni apa pun lah. Lari aku nak umur ni. Kau beri ya. Ni dia mesiu nak lah. Ni apa pun lah. Ah, ni luar le. Mak try dia tu jenis tu cina le. Tapi ngaji mesti kau nak faham dan faham. Macam mana faham ni? Hey, ni bapa ni siapa kau ni time ni? Ni macam juga ama. Ni ide le kau ni, bukan ni aje boleh kau ni. Ni macam juga ama. Okay, tapi ni mana mesti faham. Aku ni apa mesti faham, no? Mesti ada. Di tengah jenis yang awak siapa? Hey, Nana, you're going to get a little bit of a Nih apa lah mabion ni lo? Nih mah jual macam apa lah? Atau mah rupiah lah lo? Hah? Happy oli? Apa lah le? Happy oli lo? Siapa? Tapi tu jen tu macam ni lah. Oh, itu mi, lah tang lagi. Tapi apa mah terus cok lah? Siapa? Tapi tu sangat cok lah, sih. Hey. Ni ya minimum pihjan asurol le. Tak ku lu je, tak ku pisa. Odeh mah. Siap. Hey, kau emang. Baile ya. เฮ้ยเอาสิอาเมนดูคู่เมย์เมย์มาไหนพี่เนาะมีแต่เสียเมย์ไม่แบบเพราะสกับเรียนแล้วครับเมย์นานาเอาเช่นนั้นไหมล่ะอาบาลูตู้เช่าอุ้ยสวยงั้นติ่งเงี้ยเจนี่อยากทำโบยเมย์ลุยบาร์เอาชีนี่งั้นตู้เอ็มมาลุยพรีซีบีนั่นเนี่ยวันจันทร์นี้บีกว่าพัฒนาตายอยู่งั้นตู้เลสองลุยพรีซีนะวะเมย์มาเป็นสัญชีงั้นเอาชีว่าละงั้นกูเอาลูกเดียวนานาเลยอาเมย์อะไรเมย์ไม่เล่าลุยจริงเลยตอนนั้นเมย์มาเป็นสัญชีเลยใช่ละว
ကိုဘောလုံးကြီးစားတဲ့ဂိမ်းတွေကိုမစ်ဆော့စားလို့ရတယ်။အခုကတော့ဝမ်းယူနေကိုဝမ်းကြံလုံးနဲ့မမဝင်9000ကျပ်အနေစားဆော့လို့ရတယ်။ထိုင်းရမြန်မာတွေအတွက်ကြတော့ဗတ်တရာအနေစားဆော့လို့ရတယ်။ဘောလုံးပွဲတွေကိုလည်းတိုင်းရကြည့်လို့ရတယ်။ဆလော့ဂိမ်းကိုလည်းအခမဲ့ဆန်းကစားလို့ရတယ်။ဒါနဲ့မြို့ဥစားပတ်ဆိုင်ရတဲ့ဒီကြောင့်ငါဘာမှတထုတ်အောင်။ငွေသိန်းငွေတို့အတွက်ကြတော့24ဟောင်းဝန်ဆောင်မှုရှိတယ်။ကမ္ဘောဒါးဘဏ် CB ဘဏ် KP ဝေမန်နီအေယော်ဒီဘဏ် CB ဘေးတို့မှာငွေသိန်းငွေတို့လုပ်လို့ရတယ်ကွာ။ဟာမိုက်လိုက်လေမြို့ဥစားထုတ်ရမယ့်နေရာစုံရော။ဒါနဲ့ဗာဂိမ်းတားခဲ့ရမှာ online game လေကွာဒီစကားကိုပြောတဲ့မပြောတဲ့စဉ်းစားနေကြပြီဟာဒါပေမဲ့အခုတော့ပြောတော့မယ်နန်းမမင်းကိုချစ်တယ်ကွာဟဲ့ကောင်။မြန်ပါလေ။ဒါချင်းချင်းငါ့ဘောအနေနဲ့ခံနေမှာ။ဟဲ့ကားလေ။ငါ့ဘောအနေနဲ့ခံနေမှာ။ငါ့ချင်းရတဲ့ငါကောင်းစားဖို့ကြောင့်ငါ့ကိုဖုတ်မပြောဘဲနေရောမို့လား။
အဲ့လိုမဟုတ်ပါဘူးဟာနင်ကလေနင်ကပြောလဲငါပြောမယ်ဟာနင်ကိုရဲချေအဲ့အခုမှမဟုတ်တော့ခိုးရင်လေနင်တကယ်ပြောနေတာလားဒါနဲ့ဒီနဲ့ဆက်ရပစ္စည်းငါ့ကိုပေးဖို့အစတော့ငါနင်ကိုပေးဖို့ဒါပေမဲ့အခုမပေးတော့ဒီပစ္စည်းကဈေးပေါ်တယ်ဟာဈေးနဲ့ဈေးပေါ်ရဆိုတာကငါနင်ပေးပစ္စည်းအလုံးတန်းလို့ဟာနင်တကယ်ပြောနေတာလားဒါဟဲ့အဲ့ဆိုနေနေကတကယ်ချင်းမို့တော့ချစ်သူတွေဖြစ်သွားပြီပေါ့ဟာချစ်သူတွေဖြစ်သွားပြီဟုတ်ပါရဲ့ဆိုတကယ်ကြီးအဲ့ဒါဖတ်လို့ရပြီပေါ့ရက်ကဘူးတူတူရှောင်းလမ်းချော်ဘူးတိတ်ချစ်တဲ့ချမချစ်သူဖြစ်တာမလားကြောင့်နေသူမိကိုသာမေတ္တာစင်မေတ္တာမနဲ့ငါချစ်နေသူရုပ်ဆိုးလဲမေးတဲ့ရောက်တာငါဘဝမှာချစ်စုဘူးဟောကဘောက်တေဘူးလေးကိုရမင်းမယောင်ချင်ရဘူးချိန်မစိစိုးအစမပြေရဲ့